ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါရှင်။ကျမကတော့ပြည်သူ့ရှေ့ဆောင်ပါတီရဲ့ဥက္ကဋ္ဌဒေါက်တာသက်သက်ခိုင်ဖြစ်ပါတယ်။ကျမတို့ပါတီအနေနဲ့ပါတီစတင်တည်ထောင်စဉ်တုန်းကယင် Programmatic Party ဆိုပြီးတော့မှကျမတို့ဆုံးဖြတ်ပြီးတည်ထောင်ပေးကြပါတယ်။ Programmatic Party ဆိုတာကတော့မူဝါဒနဲ့လုပ်ငန်းလမ်းစဉ်အတိအကျရှိတဲ့ပါတီဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ကျမတို့ပါတီမှာပညာရှင်တွေရဲ့အခန်းကဏ္ဍအရေးကြီးပြီးတော့ပညာရှင်တွေကနေပြီးတော့မှသူတေသနာပြုပြီးတော့သူတေသနာတွေ့ရှိချက်တွေတိုင်းပြည်ရဲ့အာသာချက်အားနည်းချက်တွေပေါ်မူတည်ပြီးတော့မှပြည်သူလူထုတွေရင်ဆိုင်နေရတဲ့နေ့စဉ်ဘဝတွေကိုသိအောင်စူးစမ်းပြီးတော့မှကျမတို့ရှိနေတဲ့ပြဿနာတွေအကြောင်းကိစ္စတွေကိုပြေလည်စေနိုင်တဲ့မူဝါဒတွေရေးဆွဲချမှတ်ခဲ့ကြတာဖြစ်ပါတယ်။နောက်ဒုတိယအနေနဲ့ကတော့ကျမတို့ပါတီရဲ့ရည်တည်ချက်ဖြစ်ပါတယ်ရှင်။ကျမတို့ပါတီအနေနဲ့အလယ်အလတ်လမ်းစဉ်သွားမယ်ဆိုပြီးတော့မှပါတီဖွဲ့စည်းတဲ့ကော်မတီအတွင်းမှာကျမတို့ဆုံးဖြတ်ခဲ့ကြပါတယ်။ဒီလိုဆုံးဖြတ်ခဲ့ကြရခြင်းအကြောင်းရင်းကတော့ကျမတို့မြန်မာနိုင်ငံမှာနိုင်ငံရေးအခင်းအကျင်းကိုကြည့်လို့ရှိရင်အခု2016ကနေ2020ငါးနှစ်တာကာလအတွင်းမှာအမျိုးသားညီညွတ်ရေးပြက်ပြားနေပြီးတော့မှပြည်သူနဲ့တပ်မတော်နဲ့စိတ်ဝင်ကွဲပြားတာတွေကိုကျမတို့တွေ့ရှိနေရပါတယ်။တပြိုင်နက်တည်းမှာလဲနိုင်ငံရေးအခင်းအကျင်းကိုကြည့်လို့ရှိရင်အနီနဲ့အစိမ်းအပြိုင်မှုများပြီးတော့အနီဆိုတာဒီမိုကရေစီဘက်တော်သားတွေဖြစ်တယ်အစိမ်းဆိုတာတပ်မတော်ကိုထောက်ခံတဲ့သူတွေဖြစ်တယ်ဆိုပြီးတော့မှအပြိုင်မှုတွေများနေတာကိုတွေ့ရှိရပါတယ်တစ်ချိန်တည်းမှာပဲအရက်ဖက်စစ်ဖက်ဆက်ဆံရင်းလဲအားနည်းနေတာကိုကျမတို့တွေ့ရှိရပါတယ်အဲ့ဒါကြောင့်မလို့ကျမတို့ပါတီအနေနဲ့တော့ကျမတို့ဟာအရက်သားပါတီဖြစ်တယ်ဒီမိုကရေစီပါတီဖြစ်တယ်ဖက်ဒရယ်ကိုယုံကြည်တဲ့ပါတီဖြစ်တယ်ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ခြင်းနဲ့ပါတီဖြစ်တယ်တပြိုင်နက်တည်းမှာလဲတိုင်းပြည်တည်ဆောက်ရေးမှာတပ်မတော်ရဲ့အခန်းကဏ္ဍကိုလဲအတိအမှတ်ပြုပြီးလေးစားတဲ့ပါတီဖြစ်တယ်ဆိုတော့ပုံစံနဲ့ကျမတို့အလယ်လတ်လမ်းစဉ်နဲ့ရပ်တည်ခဲ့ကြတာဖြစ်ပါတယ်ရှင်ကျမတို့ပါတီရဲ့မူဝါဒအနေနဲ့တော့ကျမတို့ဟာဖွဲ့မျိုးတိုးတက်ခြင်းအပြင်ငြိမ်းချမ်းခြင်းတို့ခြိတက်မယ်ဆိုတဲ့မူဝါဒကိုကျမတို့ချမှတ်ထားပါတယ်နော်ငြိမ်းချမ်းခြင်းကအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့တိုင်းပြည်မှာကျမတို့မြန်မာနိုင်ငံကြီးမှာလွတ်လပ်ရေးနဲ့အတူပေါ့နော်လက်နက်ကင်ပြိပက္ခတွေကျမတို့ပေါ်ပေါက်ခဲ့တယ်။ဒီလက်နက်ကင်ပြိပက္ခတွေငြိမ်းချမ်းဖို့လို့အတွက်ရပ်ဆဲသွားဖို့အတွက်အရေးကြီးပါတယ်။နော်အဲ့ဒါအတွက်ကိုကျမတို့ကဖွဲ့မျိုးချင်းကနေတဆင့်ငြိမ်းချမ်းရေးကိုသွားမယ်ဆိုပြီးတော့မှကျမတို့မူဝါဒအပြင်ချမှတ်ထားပါတယ်။နော်အဲ့ဒါကြောင့်မလို့ကျမတို့ပါတီအတွက်တော့လူမှုစည်းဝါးဖွဲ့မျိုးတိုးတက်ခြင်းမူဝါဒတွေကိုဥစားပေးပြီးတော့မှကျမတို့ဆောင်ရွက်သွားမှာဖြစ်ပါတယ်။အဲ့ဒါကြောင့်မလို့2020အထွေထွေရွေးကောက်ပွဲကြီးမှာကျမတို့ပါတီရဲ့ဆောင်ပုဒ်ကတော့လူထုဘဝအဓိကပေါ့နော်။လူထုဘဝအဓိကလို့ပြောတဲ့အချိန်မှာလူတိုင်းအတွက်ဝင်ငွေ၊လူတိုင်းအတွက်အလုပ်ကိုင်း၊လူတိုင်းအတွက်အနာဂတ်ဆိုတဲ့ဆောင်ပုဒ်နဲ့ကျမတို့2020အထွေထွေရွေးကောက်ပွဲကြီးမှာပါဝင်ရှင်ပြိုင်သွားမှာဖြစ်ပါတယ်ရှင်။ဒါမိသားစုတိုင်းမှာစာဝတ်နေရေးပြည်လည်ဖို့လို့အတွက်မိသားစုတိုင်းဝင်ငွေလိုအပ်တယ်။ဒီဝင်ငွေတွေရှိဖို့လို့အတွက်ကိုမိသားစုတိုင်းမှာအလုပ်ကိုင်းနေလိုအပ်တယ်။ဒီမိသားစုတိုင်းမှာအလုပ်ကိုင်းနဲ့ဝင်ငွေတွေရှိတယ်ဆိုလို့ရှိရင်မိသားစုအနာဂတ်လှပမှာဖြစ်ပါတယ်ရှင်။နောက်အဲ့ဒါကြောင့်မလို့ဝင်ငွေလို့ပြောလို့ရှိရင်တော့ကျမတို့ကတောင်သူတွေရဲ့ဝင်ငွေ၊အလုပ်သမားတွေရဲ့ဝင်ငွေ၊အသေးစားအလတ်စားစီးပွားရေးလုပ်ငန်းတွေရဲ့ဝင်ငွေ၊အဲပြီးလို့ရှိရင်နိုင်ငံတော်ရဲ့ဝင်ငွေပေါ့နော်။ဒီဝင်ငွေတွေနှစ်စဉ်20ရာခိုင်နှုန်းတိုးတက်အောင်စ조사ပြီးဆောင်ရွက်မယ်ဆိုပြီးတော့မှရည်မှန်းချက်ထားရှိထားပါတယ်ရှင်။လူတိုင်းအတွက်အလုတ်ကိုင်းလို့ဆိုတဲ့နေရာမှာလူတိုင်းအတွက်ထိုက်တန်တဲ့အလုတ်ကိုင်းအခွင့်အလမ်းတွေရရှိဖို့ဘွဲ့ရပညာတတ်လူငယ်တိုင်းဘွဲ့ရပြီးနှစ်နှစ်အတွင်းအလုတ်ကိုင်းရရှိရေးငါးတန်းကန့်ရှိတဲ့မြို့ရွာဒေသမှရွှေ့ပြောင်းလုတ်ကိုင်းနေရတဲ့လူငယ်တိုင်းစိတ်ချလုံခြုံပြီးဂုဏ်သိက္ခာရှိတဲ့ပြည်တွင်းပြည်ပအလုတ်ကိုင်းများရရှိရေးအချိန်တို့အတွင်းနေရမှပြန်လည်အခြေချအသက်မွေးဝမ်းကြောင်းပြုနိုင်ရေးနဲ့ပညာဆက်လက်တင်ကြားခြင်းမပြုနိုင်တဲ့လူငယ်တိုင်းအတွက်အသက်မွေးဝမ်းကြောင်းပညာတစ်ခုကိုတက်မြောက်တဲ့အထိနိုင်ငံတော်ကတာဝန်ယူဆောင်ရွက်ပေးရို့ကိုကျမတို့စ조사ပြီးဖော်ဆောင်သွားမှာဖြစ်ပါတယ်ရှင်။လူတိုင်းအတွက်အနာဂတ်လို့ဆိုတဲ့နေရာမှာတန်း20ကျော်သောတောင်သူလယ်သမားများအတွက်ဘက်ဆောင်စီးပွားရေးဖြင့်စိုက်ပျိုးရေးအနာဂတ်၅တန်းကျော်သောရွှေ့ပြောင်းအလုပ်သမားများအတွက်တိတ်ခါရှိရှိအလုပ်လုပ်နိုင်ပြီးစိတ်ချလုံခြုံတဲ့အနာဂတ်နှစ်တန်းသောဆက်မှုလက်မှုလုပ်သားများအတွက်စွမ်းဆောင်ရည်ရှိရှိအသက်မွေးဝမ်းကြောင်းနိုင်တဲ့ခေတ်မီဆက်မှုအဆင့်ရှိတဲ့အနာဂတ်မှတ်ပုံတင်ပြီးသောလုပ်ငန်းနှစ်သိန်းကျော်နဲ့မှတ်ပုံတင်ထားခြင်းမရှိသေးတဲ့အသေးစားအလတ်စားလုပ်ငန်းများအတွက်ရင်ရှိတည်ထက်အောင်မြင်နိုင်မဲ့လုပ်သားကိုင်းသာရှိတဲ့စီးပွားရေးဝန်းကျင်အနာဂတ်တို့ဖြစ်ကြပါလေရှင်နိုင်ငံသားတိုင်းမိမိနိုင်ငံရဲ့အနာဂတ်ကိုမိမိကိုယ်တိုင်ပုံဖော်ဖို့ကျမတို့ပြည်သူ့ရှေ့ဆောင်ပါတီနဲ့အတူပူးပေါင်းပါဝင်ပြီး
Ninjan Taya Wapiore, Democracy Federal Piran Suji Sido, A two Shaolan Java Zolo, Taitoin, Nikong Cho Aparece, Along Jesu de Mare.